ဟုတ်နန်းတက်ကတော့ခု23နှစ်ပေါ့နော်23နှစ်ထွက်ခွင်းလောက်ကိုလောက်ကန်နေပါလေရှင်ဒီ drug queen ဆိုတာဒီ international နဲ့ရှင်မာ drug queen ဆိုတာတိလာပါဘောနော် drug queen မှာရင်72တက်ရမယ်ဒီရဲ့ makeup ကိုလိမ့်ကိုလိမ့်ရမယ်ဒီလိုဝတ်စားဝင်ညာကိုကွန်ဖီဒန့်အပြည့်စင်လုံးဝ level သို့ဟိုက်ဒီလိုဝတ်ပြီးထွက်ရမှာလဲကိုဒီမကြောက်ဘူးစိုက်တဲ့လူကြီးစိုက်တဲ့လူဘီဖန်ဒီလိုမျိုးပေါ့နော်ဒီလိုမျိုးဝတ်စားမှုရတိုက်ခိုက်ခံရရှိတယ်ပြောဆိုခံရရှိတယ်ဒါပေမဲ့နန်းအနေနဲ့တော့ဒါကိုကြောက်ရွံ့ပြီးတော့နောက်ဆုတ်သွားဖို့လည်းမရှိဘူးဟာဟိုမှာမင်းစော်လာနေပြီတော့ဘောနော်မင်းစော်လာနေပြီတော့ဘာလို့ဘောနော်အဲ့လိုကြီးလဲပြောခံရတယ်ဟာရေမင်းတို့ကလည်းမြန်မာနိုင်ငံမှာနေပြီးမှာတဲ့ဆက်တရားမရှိဘူးလားဘောနော်အဲ့မျိုးအော်ခံရဘူးတဲ့ဟွန်းဒီကောင်မကဒီလိုကြီးလောက်တာယွန့်စရာကြီးဆိုရင်အတုံးလုံးနေချင်ဘောနော်နင်တို့အချောက်တေးကြောင့်ဘောနော်မြန်မာနိုင်ငံတိုက်ခါကြတယ်ဒါရင်ငါ့ရဲ့ live sign ဖြစ်တဲ့အတွက်တို့ဘာပဲပြောပြောပြင်မှန်းခံပြီးတော့တိတ်ပြီးတော့ပူမချပါဘူးမိုင်ဟာ Oh my god ဒီ drug queen ဆိုတာဒီ international နဲ့ရှင်မာ drug queen ဆိုတာတိလာပါဘောနော်အရင်တော့ကိုရီမြန်မာနိုင်ငံမှာစပြုခဲ့တာမူကျွန်းငယ်ငယ်ပေါ့နော်မူကျွန်းငယ်ဆိုတာဒါအတူတူပါပဲနော်ဒီ drug queen နဲ့မူကျွန်းငယ်ကဟိုအခေါ်ဝနန်းအနေနဲ့ဆိုတော့အခေါ်ဝကွဲတော့ရဲလို့ပဲဟိုနိုင်ငံနဲ့ရှင်မျိုးအခေါ်ဝကွဲတော့ရဲလို့ပဲနန်းအနေနဲ့တော့အဲ့လိုမြင်တယ်ပေါ့နော်မဟုတ်နန်းဆိုရင်ဒီ drug queen maker ကိုလုံးဝမကြိုက်ဘူး drug queen maker ကမကြိုက်တဲ့ထင်မှာပါတယ်အဲ့ဆိုတတိယမရဘူးနန်းနင်လောက်ရမယ်ဒီမကြိုက်လို့မရအောင်နင်လောက်ရမယ်အဲ့လိုမျိုးပေါ့နော်ကျွတ်အပြင်သဘင်တူတွေတိတ်မတက်ဆင်ဘူးနဲ့ကျွတ်သဘင်သူအသိမတက်ချင်း drug queen မှာရင်72တက်ရမယ်72တက်ကိုတက်ရမယ်ဒီရဲ့ makeup ကိုလိမ့်ကိုလိမ့်ရမယ်ဒီလိုမျိုးပေါ့နော်ဒီလိုမျိုးဝတ်စားမှုရတိုက်ခိုက်ခံရရှိတယ်ပြောဆိုခံရရှိတယ်ဒါပေမဲ့နန်းအနေနဲ့တော့ဒါကိုကြောက်ရွံ့ပြီးတော့နောက်ဆုတ်သွားဖို့လည်းမရှိဘူးကြောက်ပြီးနောက်ဆုတ်သွားဖို့လည်းမရှိဘူးတုံလို့သွားရလို့လည်းမရှိဘူးပြီးတော့နန်းအနေနဲ့ကံကောင်းတာတစ်ခုပြောရမယ်ဆိုတော့အမေဒီနန်းကိုနန်းရဲ့ကျေးဇူးရှင်အမေဒီငယ်လေးတည်း sporting ရန်ပေးတယ်နန်းကို main ကလေးပုံကိုရင်လည်းအမေဒီဘာမှမပြောခဲ့ဘူးမင်းကလေးကအမေဒီကိုဒီမင်းကလေးလို့ကမယ်ဆိုတော့မှအမေကရန်စပိုတင်ပေးခဲ့ငွေတွေကနေလို့တာနေကကိုကမကဘူးလို့ရှက်နေလို့အမျိုးမူနေတာတာနေလောက်ရမယ်နေကနိုင်တယ်နေကအမျိုးတွေစပိုတင်ပေးခဲ့ရဖြစ်တဲ့အတွက်ငွေတွေကနေလို့ဒီလိုမျိုးဝတ်စားဖို့နေလို့ရက်တည်နိုင်ခဲ့တယ်ပေါ့နော်ရက်တည်ရဲခဲ့တယ်ပွဲတွေမှာဆိုရင်ဖျားပွဲတွေမှာဆိုရင်ကိုကခဲ့ဘူးတယ်သူတောင်းကပွဲဆိုရင်ပွဲတိုင်းကိုနွယ်တယ်ပွဲတတော်များများကိုကခဲ့ပြီဒါဆိုဒီလိုဝတ်စားပုံတွေကိုနဲ့ပတ်သက်ပြီးတော့ဝေဖန်လာတဲ့ပေါ်လဲကိုကတော့စိတ်ထဲမှာတော့ဘယ်လိုမှတော့ခံစားချက်တော့တိတ်မရှိဘူးတိတ်မရှိတော့ကိုကနေကို confident တော့လုံးဝ level ဆိုးဟိုက်ပဲကိုကနေတွေးထားတာငါဒီလာတယ်ငါဒီလာတယ်ငါဒီမိန်းမတယောက်လို့လာဆုံးလို့ပဲကိုကနေခံထားတယ်မိန်းတချို့မိန်းမရင်ငါလောက်တောင်မလာကြဘူးပေါ့အဲ့လိုမျိုး confident နေအလွန်ကဲနေရပေါ့နော် confident နေအလွန်ကဲဆိုတော့ရှိနေကျွန်တော်ဒီလိုမျိုးဝတ်စားမှုနဲ့တိုက်ခိုက်မှုတွေကိုတော့တိတ်ပြီးတော့ခံရတာဟိုစိတ်ထဲမှာခံစားချက်တော့တိတ်ပြီးတော့ဝမ်းနေရတော့ဘာလို့တိတ်မရှိဘူးပေါ့အမဟုတ်အကြည့်ရတော့ဒါတော့တချို့ကတော့အမျိုးမျိုးကြည့်ကြရပါတော့နော်တချို့ကလည်းအထင်သေးတဲ့အကြည့်နဲ့ကြည့်တယ်အော်တချို့ကြတော့လည်းဝေဖန်နေဆိုမကောင်းတော့ဝေဖန်ခြင်းမို့အော် तू ကဘာလုပ်ဖို့သွားတာလဲ तू ကဘယ်ဘာသွားမလဲဒီလိုက်တာမန်တော့ပဲကြည့်တယ်တချို့ကြလည်းဒီအိုင်မဲ့အော်သူတို့မျက်စိမှာအမြင်ဆန်းနေနေတယ်ကြည့်ကြပါတော့နော်အဲ့လိုတိုက်ခိုက်တဲ့အတန်ရောအတုံးနှုံးနဲ့ဆိုတော့ပြောမှာဆိုတိုက်ခိုက်တဲ့အပြောဆိုနေဆိုတော့ဟောပေါ့ပြန်ဟိုတချို့အတိုင်းဟောဟာဟိုမှာမင်းစော်လာနေပြီတော့ဟိုဘောနော်မင်းစော်လာနေပြီတော့ဘာလို့ဘောနော်အဲ့လိုကြီးလဲပြောခံရတယ်ပြီးဒီဟာတော့မင်းတို့တွေကဘောနော်အမျိုးဘောနော်အော်ခံရတယ်ဘောနော်အဲ့လိုသူနည်းနည်းအသက်ကြီးတဲ့ယောက်ျားအမျိုးသားပိုင်းနေရဘောနော်သူတို့တွေတိတ်မသိလို့ပဲနေမှာပါအော်ခံရတယ်ဟာရေမင်းတို့ကလည်းမြန်မာနိုင်ငံမှာနေပြီးမှတဲ့ဆက်တရားမရှိဘူးလားဘောနော်အဲ့မျိုးအော်ခံရဘူးတဲ့အဆက်တရားမရှိဘူးလားဘောနော်ဒီလိုတွေဝတ်စားစင်နာဘောနော်အဆက်တရားမရှိဘူးလားဘောဒါမြန်မာနိုင်ငံဘောနော်ပြီးတော့နေတို့ချောက်လေးကြောင့်မင်းတို့မြန်မာနိုင်ငံတိုက်ခါကြတယ်ဘာတွေပေါ့ဒါပေမဲ့ကိုရီးယားကျတော့ဘာမှတော့မပြောဘူးမပြောဆိုတာဒါကိုယ်စိတ်ထဲမှာဖြည့်သိမ့်တဲ့အခြေအတကူကတော့ဒါရင်းငါးရဲ့ live sign ဖြစ်တဲ့အတွက်တို့ဘာပဲပြောပြောတိတ်ပြီးတော့ခေါင်းထဲမှာဟိုပြင်ပန်းခံပြီးတော့တိတ်ပြီးတော့ပူမချပါဘူးမိုင်ဟုတ်နန်းဒါပေမဲ့နန်းဒီ drug queen ကတိတ်တော့စုံစုံလင်တိရလို့မဟုတ်ဘူးနော်ဒါပေမဲ့ကိုတိတော့ပြောမှာ drug queen မှန်ရင်နိုင်ငံသားနန်းတို့လေ့လာချက်ရပါတော့ဒီလို drug queen မှန်ရင်ဒါလုံးဝဟွာပေါ့နော်အတစ်ဖြစ်နေမယ်မြင်လိုက်တာနဲ့လုံးဝစံပြနေမယ်ဝါးကနေဖြစ်နေမယ်ပေါ့နော်ဒီတိကကဆိုရင်ဒါ drug queen ကိုအရန်
ရောက်တယ်လို့ပြောလို့ရပါဘောနော်ဒီလေးဒီကဥမာဒရက်ကွင်းမကိုဦးစားပေးတယ်လို့ပြောလို့ရလေးဒီကရဲ့ fashion တွေကဘောနော်ဒီသူ့တချင်ကမဆိုသူ့လိုတော့ like လုပ်ရတယ်မှာရဲ့ဒရက်ကွင်းမအကရှိရဲ့ performance ရှိရဲ့ listen တော့တာရှိရဲ့ဘောနော် listen ကတော့အဓိကဒရက်ကွင်းတိုင်းမှာ listen ကတော့အဓိကပါဘယ်ဒရက်ကွင်းမဆိုဘောနော် listen ကတော့အရေးပါတဲ့တစ်ခုဘောနော် listen ကတော့ပိုင်နိုင်ရဖို့လိုလို့တယ်နန်းတို့ဆိုရင်လုံးဝအကောင့်ကိုတိတ်ပြီးတော့ပိုင်နိုင်တဲ့ထင်မှာမပါဘူးပိုင်နိုင်တဲ့ထင်မှာပါတဲ့အတွက်နန်းတို့ဒီ performance ကိုလုံးဝသွားတယ် performance ကိုသွားနိုင်မှုအတွက် voice စာဒီလုံးဝဝါးကနေဖြစ်နေဘူးလို့ရယ်ပေါ့နော်တချို့ drag queen တွေဒီအကောင့်ကိုမကောက်တိတ်မကဘဲနဲ့ဒီ voice စာနဲ့တင်လူကိုဝါးကနေဖြစ်စေရယ်ပေါ့နော်အဓိကကိုယ့်ကိုအားပေးနေရဲ့ဧည့်ရည်ဒီဟွာကြည့်လိုက်တဲ့နဲ့ဟာမိုက်တယ်ဆိုရယ်ပြောတဲ့ထွက်လာအောင်ဒီတော့ဝစ်ပြရတယ်ပေါ့လေနော်ဥစားမှာဘယ်တော့လို့ကိုယ့်အနေကိုဖန်တီးဖြစ်တာတည်းကကျတော့ဒီ drug queen မှန်တော့ဒါဒီဥစားအရေးပါတယ်မှာပါတယ်ပေါ့နော်နိုင်ငံသား drug queen နေဆိုလဲဒါကိုယ်တိုင်ချုပ်ကြအများကြီးပေါ့နော်ကိုယ်တိုင်ချုပ်ကြအများကြီးဒီလိုမျိုး drug queen ဝတ်စုံနေကျတော့အပြင်မှာတွားလာကြတော့တိတ်မဝတ်ကြအောင်မှာရယ် show တွေလောက်ပဲဝတ်တာဖြစ်တဲ့အတွက်ထွင်ရတယ်လှုပ်ရတယ်ကိုဒီကြာတော့သူများလိုမျိုး designer နဲ့မအပ်နိုင်တဲ့ဖြစ် designer နဲ့လည်းမအပ်နိုင်ဘူး designer နဲ့မအပ်နိုင်ကျတော့ဒီတခြား drug queen တွေဘယ်လိုဝတ်တယ်လဲကိုရဲ့စင်ညာကြောကနေဘလိုဝက်တယ်လဲကိုကြီးကြည့်ရတယ်ကိုဒီဆိုဟွာပေါ့နော်စင်မပြေတဲ့ကျွန်တော်ဒီရင်လက်နဲ့အချင်းနဲ့ကိုရင်ချုပ်ရတယ်တညလုံးထိုင်ပြီးချုပ်ရတယ်ငါဒီဒီဝက်စုံကိုဘလိုပုံစံမျိုးချုပ်မှလဲအရင်ဆုံးအိုင်ဒီယာကိုတွေးရတယ်တွေးပြီးရင်တညလုံးချုပ်တယ်ချုပ်ပြီးတယ်ခါကြတဲ့စိတ်သက်သာတဲ့အချိန်မျိုးရှိရအောင်ချုပ်ပြီးရတယ်ချုပ်ပြီးရတဲ့အချိန်ကဝိုးလိုက်တယ်ဟိုရှိုးလို့မရတာလို့ဖြစ်သွားတယ်ဟိုနည်းနည်းလေးတချမ်းချုပ်ပြီးရတဲ့ဝက်ကြည့်လိုက်တဲ့အဆင်ပြေတယ်ဟိုနောက်တချမ်းချုပ်လိုက်တဲ့ရှိုးလို့မရတော့တာလို့ဟိုမတော်တော့တာအချင်းစိတ်သက်တွေကြာပြီအမျိုးစိတ်နေလဲရှိရပေါ့ဒါမဲ့လည်းလုံးဝမလုပ်လို့မရတဲ့ drug queen တရားလုပ်တော့မယ်ဆိုရင်ဒီဥစားပိုင်းကိုလည်းကိုပိုင်နိုင်အောင်လုပ်ဖို့လိုအပ်တယ်ပေါ့အာဒီလိုမျိုးဝက်ဆိုင်နဲ့ထွက်လာဆိုတော့မထွက်ရဘူးတော့မပြုံးဟောဆိုဒီလိုဝက်စားဝင်ညာကိုကွန်ဖီဒန့်အပြည့်ရှိရင်လုံးဝ level သို့ဟိုက်ထွက်ရတဲ့မထွက်ရဘူးလည်းမရှိဘူးဒူရီဘလောက်ပဲကြည့်ကြည့်ဘလွေဘလနန်းကျတော့เนาะငငယ်တဲ့ယူတဲ့စိတ်တစ်ခုရှိရအဲ့တော့ငေးရပေါ်ပူလာရန်ဖြစ်နေတဲ့စိတ်ရှိရလူကြီးမှအလိုပေါ်ပူလာဖြစ်နေတဲ့စိတ်ကြောင့်ကိုယ့်ကိုလူတွေအလိုဝိုင်းကြည့်နေဝိုင်းကြည့်နေရမျိုးတအားကြိုက်တာဒါကကိုယ့်ရဲ့ user site တကူပေါ့နော် user တဲ့စိတ်လူငေးတဲ့ကြောင်းသွားတယ်ကြောင်းသားဘဝမှာတော့မှကြောင်းသွားရင်ငွက်လည်းကြောင်းလည်းနောက်ကြတယ်လေကြောင်းလည်းနောက်ကြမှာသွားတယ်ကိုယ့်ရဲ့အိမ်ရဲ့ခြေနေရတယ်ဆိုတော့ကြောင်းသွားတယ်နောက်ကြတယ်ကိုဒီ first ခေါင်းလောက်ခောက်ပြီးမှအခန်းထဲဝင်တယ် make up အပြည့်နဲ့ make up အပြည့်ကြောင်းသားဘဝမှာတော့ make up အပြည့်အိုင်းရှေ့လိုအပြည့်ပဲအိုင်းရှေ့လိုအပြည့်နဲ့ကိုရီဘူကေနဲ့ကိုရီဝင်လိုက်တယ်ဆိုဝါကနေဆိုအဲ့လိုကြည့်ကြတာကွာအရင်နှစ်တက်တယ်ဆိုတော့စကန်ခေါင်းလောက်မှပဲကိုရီအဆောင်ကနေအဲ့လိုဝင်ဒီပေါ်ပူလာဖြစ်တာကိုရီငေတဲ့နှစ်တက်တယ်ဒီလိုဝက်ပြီးထွက်ရမှာလဲကိုရီမကြောက်ဘူးကြိုက်တဲ့လူကြည့်ကြိုက်တဲ့လူဖန်ဒါကိုကြိုက်တဲ့ရာကိုအဲ့လိုကြည့်ညာမျိုးကွာလို့အရင်နှစ်တက်နေတဲ့လူဖြစ်တဲ့အတွက်ဒီလိုမျိုးထွက်ရမှာမျိုးတော့ကိုတော့ကတော့ဟောပါဘောနော်အလေးပြင်းတော့မရှိပါဘူးLGBT ဘားတွေအဲ့လို LGBT ဘား drug queen တွေရဲ့ LGBT ဘားတွေကိုရောက်ဘူးတဲ့ကလေးလောက်တာဒီ drug queen ရှိတာသူတို့နားလည်မယ်ပေါ့နော်သူတို့သိမယ်ပေါ့ဒီလိုတချို့တွေဒီတိုင်းတီးတန့်နေတဲ့ LGBT လေးတွေကဒီ drug queen ဆိုတာမသိဘူး drug queen ဆိုတာမသိဘူးအဲ့တော့ကိုရီအနေနဲ့ဆိုတော့ဟိုလိုရှင်းပြရတယ်ပေါ့နော်အမတို့ဒါဘာလောက်တာလဲပေါ့တချို့ဆိုလမ်းမေးတယ်အမတို့ကဘာလောက်တာလဲတချို့ကျရင်dancer ကားတယ်လို့ပဲထင်တယ်သူကြံဘာမှကားတယ် dancer ကားဒီလိုပဲထင်တယ်အမတို့က drug ကား drug ကားဘာလိုမျိုးပေါ့နော် drug ကားနိုင်ငံသားမှဆိုရင်ဒါ LGBT လည်းလုပ်တယ်လို့ straight တယ်လည်းလုပ်တယ်ဒါနိုင်ငံသားမှဆိုအဲ့လိုမျိုးလုပ်တယ်ပေါ့နော်ဒီ LGBT ချစ်ချင်း supporting ပေးတယ်ချင်တယ်သူကြတော့ supporting မပေးတဲ့ပြင်နည်းနည်းပြောချင်တယ်ပေါ့နော်ဟိုကဝေဖန်ချင်တယ်တိုက်ခိုက်ချင်တယ်ပေါ့နော်ဒါလို့တကယ်တမ်းပြောရမယ်ဆိုရင်ဒီစက်ကိစ္စဒီနန်းတို့ LGBT တိုင်းဝိုင်းနေမဟုတ်ဘူး LGBT တိုင်းဝိုင်းမဟုတ်လောက်ကြမိမ့်မဘယ်အတိုင်းဝိုင်းမှာဆိုဒီစက်ကိစ္စရှိတယ်အခုနောက်ပိုင်းဆိုရင်ဒီစက်ကိစ္စတွေတွင်တွင်ကြကြရှိနေပေါ့နော်အခုဆိုရင်ကြီးစားဖြစ်တာနဲ့ခင်မော်ရောက်ကြတယ်သူတို့လုတ်ဒီသူတို့ကိုယ်တိုင်ကလည်းဒီစက်ကိစ္စကိုမလုတ်ခင်ဘူးသူတို့ကိုယ်တိုင်ကလည်းမလုတ်ခင်ဘူးပြီးရင်သူများလုတ်ရင်လည်းသူတို့ကအကောင်မမြင်ဘူးဟွန်းဒီကောင်မကဒီလိုကြီးလုတ်တာညွန်စရာကြီးဆိုရင်အတုံးနှုံးနေရှိပေါ့နော်ညွန်စရာအေးကိုယ်တိုင်ကတော့လုံးဝ clear ဖြစ်နေပြီလားပြောချင်တဲ့တိပ္ပံတော့ပြီးရင်ဒီဟာတိုက်ခိုက်တာဆိုရင်ဟိုအချင်းချင်းကပိုတိုက်ခိုက်တာများတယ်ဘယ်လိုဖြစ်လဲဆိုတော့မှဒီပြောချင်တာကမယ်စကပုံနာရှိရလေတငါနာနေတငါမုတ်ဆုံနာနေမုတ်ဆိုပဲ
ကိုဒီတိုင်းဝိုင်းမှာဒီလိုတွေ့ရဆိုရင် तू ဒီလဲဒီတိုင်းဝိုင်းเนี่ยလူစားမျိုးမလို့ကိုတွေ့နိုင်တာပေါ့အမေဒီတရားဘာဝနာရှိတဲ့အထဲမှာတော့ဒီလိုမျိုးဟာကြီးတော့ထွက်ပြီးတော့မတွေ့နိုင်ပါဘူးအမေဟုတ်တယ်မလားခုလည်းရက်ွက်လို့အနေထားဆိုပြောခိုင်းရကွယ်ငါအချောက်မှန်ကြောက်တယ်ပေါ့ရိုင်းဆုံးစကားပြောအချောက်မှန်ကြောက်တယ်ဟာငါတို့စားဝါးမှာတို့ဘာလို့ဒီအချောက်တိုင်းကဒီစကိတ်စကိုစိတ်ဝင်စားနေတူမဟုတ်ဘူးအချိန်နေတဲ့အချိန်ကဒီစက်ကိစ္စကိုလုံအောင်လုပ်လိုက်မယ်ဒါပေမဲ့ဒီ24နိုင်ဒီစက်ကိစ္စကိုစိတ်ဝင်စားနေကြတော့မဟုတ်ပါဘူးဒီစက်ကိစ္စမြင်လိုက်ဆိုရင်အချောက်တွေအရင်စားရမယ်ဒီမိန်းမချတွေဒီအချောက်တွေရှိရပဲအရင်စားဘာလို့လဲပြီးတော့တခုပြောချင်တာအချောက်တွေကပွင့်လင်းတာလည်းပါတယ်ဒီမိန်းမချတွေဒီအချောက်တွေဟိုဂေးတွေပါပေါ့နော်အရင်ပွင့်လင်းတဲ့အထက်မှာပါတယ်ပေါ့နော်ဒီပိုးပွင့်လင်းလင်းနဲ့နေကြရများတယ်ဒီလိုဘယ်လိုပြောမလဲဒီဖုံးကွယ်တာတိတ်မရှိကြတော့ဒီ LGBT တွေကအများတော်တော်များဖုံးကွယ်တာမရှိဘူးငါလုံးလှုပ်လိုက်တယ်ပဲငါတကယ်ဖြစ်ရင်ဖြစ်လိုက်တယ်လို့ပွင့်ပွင့်လင်းလင်းချပြတဲ့ချိန်ကျတော့လူတွေရဲ့တချို့တွေတွေ့ဆုံတော့ဒါအထင်သေးစရာဖြစ်သွားတယ်ပေါ့နော်တချို့ကမြင်တတ်တဲ့လူအနေနဲ့ဆိုတော့အော်ဒါသူလေးကရိုးသားလူလေးကိုပွင့်လင်းတယ်ပေါ့ဟိုမမြင်တတ်တဲ့လူတွေဆိုတော့အာသူကဒလိုကြီးလားဆိုတော့အထင်အမြင်သိမှုတွေလည်းရှိတာပေါ့နော်ဒီနောက်တတ်မဲ့ကလေးတွေပေါ့နော်နန်းတို့လိုမျိုးမကြုံရအောင်နော်နန်းဒီအားလုံးရဲ့ကိုယ်စားအမွန်ခံပြီးပြောမယ်နေရာမရှိတော့တော့နန်းဒီနန်းရဲ့နေမျိုးလေးကိုပြန်မယ်နေမျိုးလေးပြန်ပြီးတော့ကိုယ်ကတော့ယူသားပဲလောက်ကင်စားတောင်းစားတယ်မင်းဒါပေမဲ့နောက်တက်လာမယ်ဇော့ကွင်ကလေးတွေအတွက်ကုရီလိုမျိုးဟိုမျက်နာငရတာတို့နေရာမရတာတို့နော်အဲ့လိုမျိုးခွဲခြားခံရတာတို့နန်းနေတော့မဖြစ်စေချင်ဘူးအလောက်ခွင်မှာဆိုဘယ်ဟိုပါပေါ့နော်ဘယ်ဖရားတကူကြီးလိုကြည်မှန်မသိဘူးနန်းတို့လောက်ကလေးတောက်လျှောက်မှာကောင်းတဲ့တထေးနဲ့လည်းတွေ့ခဲ့တယ်တချို့ကောင်းမီးတဲ့လူတွေဆိုတော်တော်ကောင်းမီးခဲ့ကြပါတယ်ဟိုအလောက်တစ်ခုရောက်နန်းတို့အရန်အောက်ကျခံခဲ့ရတယ်အရင်ဆုံးပြောမယ်ဆိုခြေစလုံးဖက်ရမတက်ဘူးနန်းတို့အောက်ကျခံရတယ်အမရဲ့အလုပ်လေးခေါ်ပေးပါအောင်အလုပ်လေးခေါ်ပြောင်းအောင်လို့ခေါ်ပြောင်းအောင်လို့ခေါ်အာတော်တော်လေးကိုရှစ်ခုတောင်းမှန်ပြီးတော့အမျိုးပြောရမတက်ကိုနန်းတို့ဒီအောက်ကျခံရတယ်ကိုရီဆိုရင်ဟိုကအဆက်တွယ်ကောင်းနေလဲမရှိဘူးပေါ့နော်အဆက်တွယ်ကောင်းတချို့ကျတော့အဆက်တွယ်ကောင်းနေရှိတယ်ကိုရီကျတော့တော့အသက်လာတဲ့တော့အသက်လာတဲ့မင်းဖြာတယ်ော်လေတော့အသက်လာမင်းဖြာတယ်လူတယောက်ရဲ့ယက်တီရပုံနဲ့လူတယောက်ရဲ့ဖြစ်တည်မှုတွေလူတယောက်ယက်တီရပုံတွေတယောက်တယောက်လည်းမတူကြတဲ့အတွက်အဲကြောင့်ကိုယ့်ရဲ့ခံစားချက်ကိုယ့်ရဲ့ခံစားချက်တိုင်းမျိုးကိုနေလိုက်တယ်ဟိုလိုက်ပြီးဖက်ပြိုင်တာလိုမျိုးလည်းမရှိဘူးသူများကသူ့ဒီမှာဖက်ပြိုင်နေတာမရှိဘူးသူများကသွားမှာပုတ်ခတ်နေတာမျိုးလည်းမရှိဘူးနန်းနေတော့အဲ့မျိုးတွေတိတ်တော့ဝါနာလည်းမပါခဲ့ဘူးနော်